ညကျွန်တော်ကွာရှင်ပြီးခဲ့ရ။နောက်လူတယောက်တန်းရပါမယ်နော်။ဘာလဲ။ကျွန်တော်မသိခင်ကကြိုပြီးဖောက်ပြန်နေရဟာ။အစတော့မင်းအဲ့လောက်ထိအောက်တန်းကြားလိုက်မယ်လို့မထင်ထားခဲ့မိတာအမှန်ပဲ။မင်းကမင်းထင်နေလို့မင်းမမျိုးမဟုတ်ဘူးကွာ။အမင်းဝင်ပြောတာ။ဟမ်။ဟင်းလုံးမျိုးသူများစားပြီးတဲ့အယိုးကြီးကိုဝင်ကြိုက်တဲ့သူမျိုးနဲ့ငါဘာမှပြောစရာအဆောက်အအုံမရှိဘူး။ညဘာလဲတော်ရတော်ရနဲ့ဖြစ်နေတာလဲ။ဟဲ့မင်းထအဆအဆအယယတာတဲ့သူဖြစ်နေလို့မင်းမနာလို့အားကြဖြစ်နေရမလားငါနင့်ကိုတလောက်ထိချစ်ပေးခဲ့ရတာနင်းနဲ့ထိုက်တန်တဲ့သူကိုနင့်ကိုယ်တိုင်ရွေးချယ်သွားခဲ့တာလေအခုမှယောက်ျားကြီးဖြစ်ပြီးမစားရတဲ့အမဲကိုတိုင်းနဲ့ပတ်ချင်မနေစမ်းပါနဲ့နင်းနဲ့ငါတရက်ဝင်ကွာရှင်းချပြီးသားနင်းသိအောင်ငါတစ်ခုပဲပြောလိုက်မယ်ရှင်ဘရင်လာမဲ့လမ်းမှာတတောင်းစားဆိုတာလမ်းဖယ်ပေးရတာထုံးစံမယ်ငါနဲ့ကိုတိုက်ပြီးတော့ရှင်းမလာခင်ငါမျက်စိရှိရအခုချက်ချက်ထွက်သွားမိအတိတ်မှာဘာတွေပဲဖြစ်ခဲ့ဖြစ်ခဲ့ငါစီရောက်လာရင်တော့ငါဖယင်မှာပဲလူနေတဲ့တိုင်းမှာသူနာမှာလူမျိုးရမ်းရှိအောင်ဖြစ်သည်ပေးပါရစေချောင်းခိုင်းမီထွမသွားပါနဲ့London can I knew when you neck you knew me ma tonight you to your the kuna queen you day what the cool don't up away soon the need to tell no time me